ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF များကိုကွဲစမ်းဆိပ်ဖြာလေ့လာကြည့်ခြင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကို2021ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပါတယ်။ဖွဲ့စည်းစကာလမှာတော့ PDF တွေကိုမြန်မာစစ်တပ်ကအချိန်တိုတိုအတွင်းမှာပဲနှိမ်နှင်းပစ်လိမ့်မယ်လို့လူအများစုကရှင်းပြခဲ့ကြပါတယ်။ဒါပေမဲ့တနှစ်ခွဲကာလအတွင်းမှာပဲ PDF တွေရဲ့အရွယ်အစားနဲ့လှုပ်ဆောင်နိုင်စွမ်းနဲ့ကြီးမားလာခဲ့ပြီးအခုအချိန်မှာတော့စစ်အုပ်စုအတွက်အကြီးမားဆုံးသောချင်းချောက်သူတွေဖြစ်လာခဲ့ပါတယ်။သူတို့မှာဆက်လက်နဲ့ပစ္စည်းကောင်းကောင်းတွေမရှိသလိုအစစ်မြစ်ကိုကယ်ဖွဲ့စည်းမှုပုံစံမျိုးလည်းမရှိခဲ့ပါဘူး။ဒါပြင်နိုင်ငံတကာရဲ့အကူအညီထောက်ပံ့မှုကိုမရခဲ့ပေမဲ့တိုးပွားလာနေတဲ့ PDF တွေမှာထူးခြားတဲ့နှီးပြွားပိုင်းဆိုင်ရာညံ့ရင်ညံ့သူတွေနဲ့ခန္ဓာရင်ဆွမ်းအားတွေကိုမြင်နေရပါတယ်။ကိုကယ်ဖွဲ့စည်းမှုပုံစံနဲ့လက်နက်အင်အားကိုသာမြင့်တင်နိုင်မယ်ဆိုရင်စစ်အုပ်စုတုတ်ကြသွားဖို့အတွက်အရှိန်ပြင်းပြင်းနဲ့ဆောင်ရွက်လာနိုင်ပါလိမ့်မယ်။သဘောသဘာဝအရအစိတ်စိတ်အမောမောပြောင်းကျဲနေပြီမဲ့အလင်းမြန်ပဲတိုးတက်လာနေတဲ့အတွက် PDF တွေဟာလေလာသုံးသက်သူတွေနဲ့နိုင်ငံတကာမူဝါဒချမှတ်သူတွေအတွက်လှုပ်ဝက်ဆန်းကျင်မှုတစ်ခုဖြစ်နေပါသေးတယ်။လူတို့ရဲ့ခိုင်မာတဲ့ထောက်ခံမှုကြောင့်အကျိုးကျေးဇူးကောင်းကောင်းရနေတဲ့ PDF တွေအတွက်တိုက်ပွဲတွေပိုပြင်းထန်လာပြီးပူပေါင်းမှုတွေကိုလည်းပိုလှုပ်ဆောင်လာနိုင်ပါတယ်။လက်ရှိအချိန်မှာတော့ PDF တွေဟာမြန်မာနိုင်ငံရဲ့အနာဂတ်လုံခြုံရေးဆိုင်ရာအခန့်ကဏ္ဍမှာအရေးပါတဲ့နေရာကနေပြက်ပြက်သားသားပါဝင်နေပါတယ်။လက်နက်ကင်တော်လှန်ရေးအတွက်အခင်းကျင်းတစ်ခု2021ခုနှစ်ဖေဖော်ဝါရီလမှာမြန်မာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတဲ့ငြိမ်းချမ်းတဲ့လူထုဆန္ဒပြပွဲတွေကိုစစ်တပ်ကကြမ်းဖက်ဖြိုခွဲခဲ့ပါတယ်။လူထုကိုအလွယ်တကူချေမှုန်းနိုင်လိမ့်မယ်လို့ယူဆထားခဲ့ကြပေမဲ့အမေရိကန်ဖြစ်လာတာကပြည်သူကိုအကာအကွယ်ပေးမဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေပေါ်ပေါက်လာခဲ့တာပါပေါ်ပေါက်လာတဲ့နေရာအများစုဟာတချိန်ကစစ်တပ်အတွက်လူသစ်စုဆောင်ရမှာအဓိကကြာခဲ့တဲ့ဗမာလူမျိုးစုအများဆုံးနေထိုင်ရာဒေသတွေဖြစ်ပါတယ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံမှာပြည်သူကာကွယ်ရေးတပ်ဖွဲ့ PDF ဒေသခံကာကွယ်ရေးတပ်ဖွဲ့ LDF နဲ့ပြည်သူကာကွယ်ရေးအဖွဲ့ပကဖဆိုတဲ့လက်နက်ကင်အဖွဲ့တွေပေါ်ပေါက်လာခဲ့ပါတယ်ရေးဝရအပြင်တော့ PDF တွေဟာအမျိုးသားညီညွတ်ရေးအစိုးရကဖွဲ့စည်းထားတဲ့ဒါမှမဟုတ်အတိမတ်ပြုထားတဲ့အင်အားအကြီးမားဆုံးလက်နက်ကင်တပ်ဖွဲ့ဖြစ်ပါတယ်။ PDF တွေဟာ NUG နဲ့တိုင်းဒေသလက်နက်ကင်အဖွဲ့စည်း EAO တွေကဖွဲ့စည်းထားတဲ့ပူးရဲကုတ်ကဲမှုစနစ်အောင်မှာအဓိကလဲပတ်နေပါတယ်။ LDF တွေကတော့ NUG ကနေခွဲထွက်ပြီးဒေသဆိုင်ရာအဆင့်မှာကိုယ်ပိုင်အုပ်ချုပ်ရေးအတွက်လှုပ်ရှားဆောင်ရွက်နေတဲ့ပြည်သူစစ်လူအဖွဲ့အစည်းဖြစ်ပြီးတရားမစ်ရှင်နဲ့တိုက်ပွဲပေါ်ဆောင်လေးရှိပါတယ်။ပကဖတွေကတော့ဒေတာဆိုင်ရာကာကွယ်ရေးနဲ့လုံခြုံရေးရည်ပန်းချက်တွေအတွက်ဖွဲ့စည်းထားတဲ့ဒေတာဆိုင်ရာပျောက်ကြားယူနစ်တွေဖြစ်ကြပါတယ်။ PDF တွေကမြို့နယ်၊ပြည်နယ်နဲ့တိုင်းဒေသကြီးတခြားပုံမှန်ဆောင်ရွက်နေတဲ့စစ်ဘက်ဆိုင်ရာယူနစ်တွေဖြစ်ကြပြီး LDF နဲ့ပကဖတွေကတော့ရဲရွာအစ်စ်တွေမှာလှုပ်ဆောင်နေကြတဲ့ကိုကိုကိုကာကွယ်ရေးဒါမှမဟုတ်ရဲရွာလုံခြုံရေးပြည်သူစစ်တွေဖြစ်ကြပါတယ်။အားကြီးမားလာသော PDF များစစ်တပ်ရဲ့အကြမ်းဖက်ဖြိုခွဲမှုတွေကြောင့်လက်နက်ကင်တော်လှန်ရေးလမ်းစဉ်စီအသွင်ကူးပြောင်းခဲ့ရမှာ PDF, LDF နဲ့ပကဖတွေကတော်လှန်ရေးလှုပ်ရှားမှုတွေရဲ့ဗဟိုချက်ဖြစ်လာခဲ့ပါတယ်။လူထုထောက်ခံမှုအကောင်ပြီး EAO တွေနဲ့အနီးကပ်ပူးပေါင်းဆောင်ရွက်မှုတွေကြောင့်စင်စုနှစ်ပေါင်းများစွာကြာခဲ့တဲ့စစ်ရေးအတွေ့အကြုံတွေနဲ့တရုတ်ရုရှားကကြောထောက်နောက်ခံပေးထားတဲ့အကြမ်းဖက်စစ်တပ်ကိုရင်ဆိုင်နေရပေမဲ့မျက်မျက်ဆန်ဆန်ပဲကြီးချွာလာခဲ့ပါတယ်။အာဏာသိမ်းပြီး18လကြာချိန်မှာတော့ PDF, LDF နဲ့ပကဖတွေဟာဗဟိုချုပ်ကန်မှုနဲ့အကွဲပြဲတွေကိုရှော့ချလာနိုင်ခဲ့ပြီးဒေသလိုက်ခုခံရေးတပ်ဖွဲ့တွေကိုပိုပိုဖွဲ့စည်းလာနိုင်ခဲ့သလိုလက်နက်အင်အားကိုလည်းအရင်ကထက်ပိုကောင်းအောင်တပ်ဆင်လာနိုင်ခဲ့ပါတယ်။အမိတ်ပေးစနစ်များခုခံရေးအင်အားစုတွေဟာသူတို့ကိုသူတို့တော်လှန်ရေးဆဲတွေအဖြစ်ဖွဲ့စည်းနိုင်ခဲ့သလိုအလျားလိုက်ချိတ်ဆက်ထားတဲ့ပျောက်ကြားအင်အားစုပုံစံနဲ့ကိုကိုကိုထူထောင်လာနိုင်ခဲ့ပါတယ်စစ်အုပ်စုရဲ့ပြင်းထန်သက်သက်ပြင်းထန်လာတဲ့ထိုးစစ်တွေနဲ့ရင်ဆိုင်နေရတဲ့ NUG ဟာမတူညီတဲ့အရက်ဖက်တော်လှန်ရေးတပ်ဖွဲ့တွေကိုပေါင်းစည်းဖို့နဲ့ဗဟိုကုကဲမှုစနစ်အောက်မှာမဟာမိတ် EU တွေနဲ့ပေါင်းစည်းလုပ်ကိုင်နိုင်ဖို့ကြိုးပမ်းနေပါတယ်2021ခုနှစ်အောက်တိုဘာမှာတော့ NUG နဲ့မဟာမိတ် EU တွေပူးပေါင်းပူးဆောင်တဲ့ဗဟိုချုပ်ကန်ကုကဲမှုပုံစံ C3C ဖွဲ့စည်းကြောင်းကြေညာခဲ့ပါတယ် C3C မှာ NUG, KIA, KNPP, CNF နဲ့
ABSDF တို့ပါဝင်ပါတယ် NUG က C3C အဖွဲ့ဝင်မဟုတ်တဲ့ KNU နဲ့လည်း J2C ကိုဖွဲ့စည်းခဲ့ပါတယ် J2C ဟာ KNU နယ်မြေတွင်းစစ်စင်ရေးတွေကိုကြီးကြပ်နိုင်ဖို့ရည်ရွယ်ဖွဲ့စည်းခဲ့တဲ့အဖွဲ့စည်းပါပဲ C3C နဲ့ J2C ကတီးခြားစီဖြစ်နေပေမဲ့ဒီအဖွဲ့နှစ်ဖွဲ့ကြားမှာ NUG ကအဓိကအခြေဆက်တစ်ခုပါပဲအမေဘေးစနစ်တွေတိုးတက်ကောင်းမွန်လာနေတဲ့အတွက်စစ်အုပ်စုရဲ့ဟန်ချက်ကိုပိုပြီးပြောင်းလဲလာနိုင်ပါတယ်။အရေးကြီးတာကတော့ PDF, LDF နဲ့ပကဖတွေအမိတ်နာခံလာတာနဲ့အမျှ C3C နဲ့ J2C တို့ရဲ့တိုက်ပွဲဖော်ဆောင်မှုတွေပိုပြီးအောင်မြင်လာမယ်ဆိုတာပါ။လက်ရှိကာလမှာအဓိကစိန်ခေါ်မှုက C3C, J2C နဲ့ LDF တွေကိုစနစ်တစ်ခုအောက်မှာပေါင်းစည်းနိုင်မှုဖြစ်ပါတယ်။တော်လန်ရေးအတွက်လက်နက်တပ်ဆင်ခြင်းရိုးရာနဲ့လက်လုံတနက်တွေကနေစခဲ့တဲ့တော်လှန်ရေးကိုအလွယ်တကူအဆုံးသတ်နိုင်လိမ့်မယ်လို့စစ်အာဏာရှင်တွေကမှားယွင်းယူဆခဲ့ပါတယ်။ယူကရိန်းနိုင်ငံနဲ့မတူတဲ့မြန်မာလက်နက်ကင်တော်လှန်ရေးဟာနိုင်ငံတကာရဲ့ထောက်ပံ့မှုမရခဲ့ပဲ EAO တွေကထောက်ပံ့ပေးတဲ့လက်နက်နဲ့မှောင်ခိုဈေးကွက်တွေကနေဝယ်လို့ရတဲ့လက်နက်တွေပေါ်အားထားနေရပါတယ်။လက်နက်ရဖို့အတွက်တော်လှန်ရေးတပ်ဖွဲ့တွေဟာကိုယ်ပိုင်ငွေကြေးနဲ့အလှူရှင်တွေလှူဒန်းတဲ့ငွေကြေးကိုမိခိုနေရပါတယ်။ဒေါ်လာရေးအတွက်အလူငွေဒေါ်လာ55သန်းကျော်ရခဲ့ပါတယ်။ NUG ကာကွယ်ဝင်ကြီးဌာနကတာဝန်ရှိသူတဦးကိုမေးမြန်းခဲ့ရမှာတော့အလူငွေအများစုကိုလက်နက်ကိစ္စမှာအသုံးပြုခဲ့တယ်လို့ပြောပါတယ်။ဒါကလိုအပ်တာရဲ့တစိမ့်တစ်ပိုင်းသာရှိသေးပေမဲ့ကန်နဦးမျောလင်းချက်တွေကိုကြော်လွန်ပြီးလက်နက်ကင်ဒေါ်လာရေးကိုဆက်ပြီးတောင်းခံထားနိုင်ခဲ့ပါတယ်။လူဒုထောက်ခံစစ်တပ်ထက်ပိုအားတာတဲ့အချက်ကဒေါ်လာရေးတပ်ဖွဲ့တွေကနိုင်ငံတော်ဝန်လုံးမှာကြဲကြဲပြန့်ပြန့်ထောက်ခံနေတာပါ။တော်လှန်ရေးတပ်ဖွဲ့တွေအတွက်တပ်ဖွဲ့ဝင်စုဆောင်းဖို့လူသစ်ရှာဖို့မခက်ပေမဲ့စစ်တပ်ကတော့ဗတ်ပြောင်းမှုနဲ့တပ်ပြေးပြဿနာကိုရင်ဆိုင်နေရပါတယ်။ပြည်ရင်းထောက်ခံမှုတစ်ခုတည်းပေါ်မှီခိုနေရပြီးနိုင်ငံတကာရဲ့ထောက်ခံမှုကိုအပြည့်အဝမရသေးတာကရေရှည်မှအခက်အခဲတစ်ခုဖြစ်လာနိုင်ပါတယ်။တော်လှန်ရေးအင်အားစုတွေအတွက်နောက်တစ်ဆင့်ကဘာလဲ။စိတ်တက်နေကြတဲ့စစ်တပ်နဲ့ရင်ဆိုင်ရချိန်မှာPDF, LDF နဲ့ပကဖတွေကသူတို့စွန့်ရည်တွေကိုပြသနိုင်ခဲ့ပါတယ်။ရလက်ကတော့စေအုပ်စုထိန်းချုပ်နေမြေတွေပျော်နေလာတာပါပဲ။လူဦးရေရဲ့15နဲ့25ရာခိုင်နှုန်းကြားထောက်ခံမှုတွေရထားပြီးပထမအဆင့်ကိုလွန်မြောက်လာတဲ့ပျောက်ကြားတော်လှန်ရေးလှုပ်ရှားမှုတွေကိုနှိမ်နင်းနိုင်ဖို့ဆိုတာမျှော်လင့်ချက်အတော်နည်းသွားပြီလို့မော်စီတွန်းကတစ်ချိန်တုန်းကပြောခဲ့ပူပါတယ်။တင်းထန်တဲ့ဖြိုခွဲမှုတွေနဲ့ရင်ဆိုင်နေရပေမဲ့မြမတော်လှန်ရေးပျောက်ကြားလှုပ်ရှားမှုတွေကပထမအဆင့်ကိုကျော်လွန်လာခဲ့တယ်လို့လူဒုထောက်ခံမှုကိုလည်းအပြည့်အဝရရှိထားပါတယ်စစ်တပ်ကတော့ပြည်တွင်းထောက်ခံမှုကိုဆုံးရှုံးလာတဲ့အပြင်ဒေသတွင်းမတိမငြိမ်ဖြစ်မှုတွေအတွက်လည်းအဓိကလက်သည်တရားခံဖြစ်လာပါတယ်ထိုင်းနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေစစ်အုပ်စုရဲ့လက်နက်ကြီးကြီးတွေကြားရောက်ပောက်ကွဲခဲ့တဲ့အတွက်စစ်တပ်ပေါ်အင်းကြီးချင်းနိုင်ငံတွေရဲ့ယုံကြည်မှုတွေပျောက်ဆုံးနေပါတယ်လာမယ့်နေရာဒီမှာကျင်းပမယ်လို့အဆိုပြုထားတဲ့စစ်အုပ်စုရဲ့အတူအယောင်ရွေးကောက်ပွဲမတိုင်ခင်နိုင်ငံကိုထိန်းချုပ်နိုင်ဖို့အသေးအတန်ကြိုးစားနေပါတယ်။ဒါကြောင့်လဲအကြမ်းဖက်တဲ့ယုံကလွဲပြီးဘျူဟာပိုင်းအားနဲ့ချက်တွေနဲ့စစ်ကောင်စီဟာပုံမူခင့်မိလာပြီးညှိညှိနိုင်နိုင်ဆောင်ရွက်နေတဲ့တော်လှန်ရေးအင်အားစုတွေကိုဘလို့ရင်ဆိုင်နိုင်ပါတယ်လဲ။စာရေးသူကြည်ပြူဆန်ရေးသားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF များကိုဖွဲ့ချန်စိတ်ဖြာလေ့လာကြည့်ခြင်းဆိုတဲ့ဆောင်းပါးကိုကျွန်တော်ຫນွေဦးမောင်ကတင်ပြပေးခဲ့တာပါ။Thank you.